အောင်မြင်တဲ့မင်းသမီးတက်လက်ဖြစ်ပေမဲ့အိမ်ငှားတဲ့တာနေနေရတာမလို့ကိုပိုင်အိမ်လေးဝယ်နိုင်ဖို့ကြိုးစားနေတဲ့ဆိုရက်တရုပ်ဆောင်တန်သားကြီးမင်္ဂလာပါရှင်ဒီကဘေ့ချ်ကနေပြန်လဲကြိုဆိုပါရစေတရုပ်ဆောင်တန်သားကြီးကမော်ဒယ်တင်အွန်လိုင်းအနည်းပညာလမ်းချောင်းကိုစတင်ဝင်ရောက်လာပြီးပရိသတ်တွေတရိပ်ထားမိလာတဲ့သူလည်းဖြစ်ပါတယ် MRTV for ဇလန်တွဲတွေမှာပအဝင်တရုပ်ဆောင်ပြီးပရိသတ်တွေချစ်ခင်အားပေးမှုကိုအများပြားရရှိခဲ့တာလည်းဖြစ်ပါတယ်အနေ AB အပြုံးချိုချိုလေးတွေကြောင့်လည်းပရိသတ်တွေယင်နေစွဲကြံခဲ့သူလည်းဖြစ်ပါရှင့် မင်းသမီးချောလေးတန်တာညီကတော့ဖျပဖြိုးဖြိုးလေးနဲ့ကောဘရုပ်လေးလားချစ်မရတော့အောင်ချစ်ဖို့ကောင်းပြီးတော့အသက်ငယ်ငယ်လေးနဲ့အနုပညာနယ်ပယ်မှာအောင်မြင်နေတဲ့အင်းသမီးတစ်လက်လည်းဖြစ်ပါသေးတယ်။အနုပညာမျိုးရိုးကဆင်းသက်လာတာမဟုတ်ပေမယ့်တယောဆောင်ပိုင်းကိုစိတ်ထည့်ပြီးပြပယံတယောဆောင်နိုင်လို့အချိန်ခဏလေးအတွင်းမှာအောင်မြင်မှုကိုရရှိခဲ့တာလည်းဖြစ်ပါသေးတယ်။တယောဆောင်တန်တာညီကတော့နှွေလေညားရဲ့အလမင်းဇလန်နဲ့မှာဖူးဝင်ဆိုတဲ့ရိုးရိုးအေးအေးဇာတ်ကောင်နဲ့ပရိသတ်အာဘိမှုကိုအခိုင်အမာရရှိခဲ့သလိုတရတခုဇလန်အတွက်မှလည်းစင်ကြက်ဘက်ကရက်တာအဖြစ်ရူစီဆိုတဲ့ခမိုက်မိုက်ဇာတ်ကောင်အနေနဲ့အောင်မြင်ခဲ့တာလည်းဖြစ်ပါသေးတယ်။ လက်ရှိမှာတော့တရုတ်ဆောင်တန်တားညီကအနုပညာအလုပ်တွေကိုခက်စိတ်စိတ်လှုပ်လာကြပြီးတော့ကြော်ညာနဲ့ဇလန်းတွင်းတွေကိုစက်တိုက်ရိုက်ကူးနေရတာလည်းဖြစ်ပါသေးတယ်။အခုလိုအောင်မြင်တဲ့မင်းသမီးတစ်လက်ဖြစ်ဖို့တရုတ်ဆောင်တန်တားညီကအောက်ခြေကနေစပြီးတော့စူးစမ်းရုံကန်ခဲ့ရတာလည်းဖြစ်ပါသေးတယ်။ဒါပေမဲ့တရုတ်ဆောင်တန်တားညီကရန်ကုန်မှာအိမ်လေးမရှိဘဲအင်္ဂားနဲ့သာနေနေရတာလည်းဖြစ်ပါသေးတယ်။ဒါကြောင့်မလို့တရုတ်ဆောင်တန်တားညီကကိုပါအိမ်လေးဝင်နိုင်မှုအရင်ကထက်အလုပ်တွေပိုစူးစမ်းပြီးပတ်စံနေပူးစုနေရတာလည်းဖြစ်ပါသေးတယ်။ တေဆောင်တန်သားကြီးကတော့ရံကုန်မအိမ်ပိုင်မရှိတော့ခဏခဏပြောင်းရွှေ့နေရတဲ့ဒုက္ခရှိတယ်။အချိန်တကြဖြစ်ကျဲလို့အလုပ်တွေပိုကြိုးစားပြီးပစံစုနေပါတယ်။အရင်တုန်းကကားမရှိလို့ကားပိုင်အောင်ကြိုးစားခဲ့တယ်။အခုအိမ်မရှိလို့အိမ်ပိုင်နိုင်အောင်ကြိုးစားနေတယ်။အဲ့ဒီလိုမျိုးကိုယ့်ရဲ့ပန်းနိုင်ကိုတစ်ခုချင်းစီဆက်သွွားရတာပေါ့လို့ပြောပြထားပါတယ်။ပရိသတ်ကြီးရေတေဆောင်တန်သားကြီးကတော့အောင်မြင်နေတဲ့မိသမီးတစ်လက်ဖြစ်ပေမယ့်အိမ်ပိုင်မရှိသေးတဲ့အိမ်ငှားနေတာနေနေရတာလည်းဖြစ်ပါတယ်။ဒါပေမဲ့တေဆောင်တန်သားကြီးကတော့စိတ်တက်မကြဘဲဒီမှာလူချင်းနဲ့အင်းလေးအတွက် အမှုပြင်းတဲ့အလုပ်တွေကိုအရင်ကထပ်ပိုးပြီးတော့အများကြီးစူးစမ်းလိုက်ကင်နေတာလည်းဖြစ်ပါတယ်။သူမကိုချစ်ခင်အားပေးကြတဲ့ပရိသတ်ကြီးရောတန်တာကြီးရဲ့စိတ်တက်လေးကိုချီးကျူးနေကြပြီးတော့အ мян ဆုံးအိမ်မိုင်လေးရပါသေးလို့လည်းဆူတောင်းပေးနေကြတာလည်းဖြစ်ပါတယ်။တယောက်ဆောင်တန်တာကြီးကတော့မိဘဆွေမျိုးတွေအကူညီမပါဘဲတယောက်တည်းရပ်တည်ပြီးတော့ရန်ကုန်လိုနေရာမျိုးမှာအိမ်မိုင်လေးရဖို့ကြိုးစားနေတာလည်းဖြစ်ပါတယ်။နေကနေတယောက်တည်းရောက်ရှိလာပြီးအောင်မြင်လာတဲ့တယောက်ဆောင်တန်တာကြီးအတွက်ပရိသတ်ကြီးတို့ဟိအားပေးစကားလေးတစ်ခွန်းလောက်ပြောခဲ့ကြပါအောင်နော်။